မင်္ဂလာပါရှင် MCA သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းအစီအစဉ်အနေကြိုဆိုပါရစေ။ဒီကနေ့မြန်မာသက္ကရ1388ခုနှစ်ဝါဆိုလပြည့်နေ့ခရစ်နှစ်2016ခုနှစ်ဇွန်လ19ရက်အင်္ဂါနေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မှာရှုစားကြရမယ့်သတင်းတွေမှာဆိုရင်တော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟောင်းရန်ကုန်မြို့နေအိမ်မှာတန်ငါတော်တွေကိုစွန့်ကပ်လူဒန်းခဲ့တဲ့သတင်း69နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုရိုင်းတက်ရောက်ကြော်ဝပြုခဲ့တဲ့သတင်းမြောက်ကိုရီးယားနိုင်ငံရဲ့ပဲ့ထိန်ဒုံးကျည်ပြစ်လုမှုအပေါ်တောင်ကိုရီးယားနိုင်ငံနဲ့ဂျပန်နိုင်ငံတို့ကပြစ်တင်ရှုတ်ချခဲ့တဲ့သတင်းစားတဲ့သတင်းနဲ့အတူတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမဦးဆုံးအနေနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟောင်းဆရာတော်အရှင်ဆန္ဒတိကနဲ့ဆရာတော်အရှင်ရာစိန်တော်ရဝင်းရွယ်အင်းမအပါဝင်တန်ဃာတော်18ပါးကိုဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ကောင်းဆောင်ကြီးတွေကိုရည်စုပြီးအောင်ရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းမရှိတဲ့နေအိမ်မှာဒီကနေ့စွန့်ကပ်လူတန်းခဲ့ပါတယ်။ဒီစွန့်ကပ်ပွဲကိုတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်သူရဦးရွှေမန်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယာကကြီးသူရဦးတင်ဦးဒုတိယသမ္မတဦးမြင့်ဆွေပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်အမျိုးသားလွတ်တော်ဥက္ကဋ္ဌဦးမန်းဝင်းခိုင်တန်းတို့နဲ့အတူဝင်ကြီးတွေတက်ရောက်ခဲ့ကြပါရယ်ရှင်ဒီကနေ့မှာကြာရောက်တဲ့69နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုအာဇာနည်ပိတ်မှန်မှာနိုင်ငံတော်အဆင့်ကျင်းပပြုလုပ်ခဲ့သလိုရန်ကုန်မြို့တိမ်ဖြူလမ်းမှာရှိတဲ့အတွင်းဝင်ရုံနဲ့ဗိုလ်ချုပ်ပြတိုက်တွေမှာလာရောက်လေ့လာသူတွေနဲ့စီကားနေပါတယ်ဒီကြောင်းရာပြည်စုံကိုတော့ MCN သတင်းတော့ကေသွဲကသတင်းပေးပို့ထားပါရယ်ရှင်2016ခုနှစ်ဇွန်လ19ရက်နေ့မှာကြာရောက်တဲ့69နှစ်မြောက်အာဇာနည်နေ့ကိုနိုင်ငံတော်အဆင့်ကျင်းပခဲ့တာဖြစ်ပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကမိသားစုဝင်ဖြစ်တက်ရောက်ကာရပြုခဲ့တာပါဒုတိယသမ္မတဦးမြင့်ဆွေတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်အမျိုးသားလွတ်တော်ဥက္ကဋ္ဌဦးမန်းဝင်းခိုင်တန်းနဲ့ပြည်တော်စုတရားသူကြီးချုပ်ဦးထွန်းထွန်းဦးတို့ကလည်းတက်ရောက်ကာရပြုခဲ့တယ်လို့အာဇာနည်ကောင်းဆောင်ကြီးတို့ရဲ့မိသားစုဝင်တွေကလည်းတက်ရောက်ကာရပြုခဲ့ကြပါတယ်ဒါအပြင်ဗိုလ်ချုပ်ပြတိုက်မှာလည်းလာရောက်လေ့လာသူတွေနဲ့စီကားခဲ့ပြီးဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ကောင်းဆောင်တွေလှုပ်ကြံပစ်ခတ်ခံခဲ့ရတဲ့ဝင်ကြီးများရုံးကိုလည်းအများပြည်သူတွေလေ့လာနိုင်အောင်မနက်10နာရီကနေညနေ4နာရီထိဖွင့်လှစ်ပေးထားပြီးလာရောက်လေ့လာသူတွေနဲ့စီကားခဲ့ပါတယ်ဒီနေ့မှကြတော့တတိယတောင်ရာဂန်မျိုးကိုတတိယနဲ့ဒီပဆိုင်နဲ့လာတာဖြစ်တာစီစီကားကားလည်းရှိတယ်ဝမ်းလည်းကြာခိစ္စဆိုလိုမှလည်းဒီလိုစီကားမြင်လို့ရတာရမ်းရှာပါပဲနောက်ဘူးမှပြန်ကြည့်ရတယ်ကောင်းနေတယ်တွေ့နေတယ်ထင်ပါတယ်ရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရုံးချုပ်မှာလည်းအာဇာနည်နေ့အခမ်းအနားကျင်းပခဲ့ပြီးစုစုဒီသာကြွေးမွေးတာတွေအပြင်ထူးခြားမှုအနေနဲ့အာဇာနည်နေ့အခမ်းအနားကျင်းပနေပုံကိုပြည်သူတွေတိုင်းရဲ့ကြည့်ရှုနိုင်မှုပရိုဂျက်တာတွေနဲ့လည်းပြသခဲ့ပါတယ်မတရားစကားဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဟို19ဇူလိုင်ဆိုတာကတော့ကျွန်တော်တို့မြန်မာနိုင်ငံသားရဲ့အကုန်လုံးပေါ့နော်လုံးဝမမေ့အပ်တဲ့ရက်တစ်ရက်ပါပဲလို့ပြောလို့ရှိရင်အဲ့လိုနေ့ရောက်လာနေ့ရောက်လာတိုင်းဟိုပယ်နေရာပဲရောက်နေရောက်နေပေါ့နော်ဒီလိုအခြေလေးရောက်လာရင်ဒီကျွန်တော်တို့ရဲ့နိုင်ငံကိုအသက်ပေးသွားတဲ့အာဇာနည်ကိုအမြဲတမ်းအလေးပြုဖြစ်နေမှာပါလို့ဟုတ်ကဲ့နှစ်ပေါင်းများစွာအာဇာနည်နေ့မှာဝန်ထမ်းချင်းအထိတ်မှတ်ဖြင့်အုပ်အော်ဆွဲတံကိုပြုလုပ်ခြင်းမရှိခဲ့ပေမယ့်အစိုးရတဲ့လက်ထက်မှာတော့နိုင်ငံမှာရုပ်မြင်သံကြားနဲ့ရေဒီယိုတွေကနေမနက်10:39မိနစ်မှာဝန်내ချင်းအထိတ်အမှတ်ဖြစ်အုပ်အော်ဆွဲဆံကိုထုတ်လွှင့်ခဲ့ပြီး69နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုမြန်မာနိုင်ငံတဝန်းကမြို့ကြီးတွေမှာလည်းကျင်းပခဲ့ကြပါတယ်ရှင်နှစ်ပေါင်း40ကျော်ကြာတဲ့အထိအာဇာနည်နေ့အခမ်းအနားကိုတက်မတော်ကာကွယ်ရေးဦးစီးချုပ်တွေတက်ရောက်ကြော်ဝပြုတာမရှိပေမယ့်အစိုးရအသက်လက်ထက်မှာကျင်းပပြုလုပ်တဲ့69နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုတော့တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုရိုင်းတက်ရောက်ကြော်ဝပြုခဲ့ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကတော့အာဇာနည်နေ့အခမ်းအနားကိုမိသားစုအဖြစ်လာရောက်ကြော်ဝပြုခဲ့ပြီးအာဇာနည်ကောင်းဆောင်တွေရဲ့မိသားစုဝင်တွေလည်းတက်ရောက်ကြော်ဝပြုခဲ့ကြပါတယ်။
2016ခုနှစ်ဇွန်လ19ရက်နေ့မှာကြာရောက်တဲ့69နှစ်မြောက်အာဆာနီနဲ့အခမ်းအနားကိုနိုင်ငံတော်အဆင့်ကျင်းပပြုလုပ်ခဲ့တာဖြစ်ပြီးဒုတိယသမ္မတဦးမြင့်ဆွေတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ပြည်သူ့လွတ်တော်ဥက္ကဋ္ဌဦးဝင်းမြင့်အမြဲတမ်းလွတ်တော်ဥက္ကဋ္ဌမန်းဝင်းခိုင်တန်းပြည်ထောင်စုတရားသူကြီးချုပ်ဦးထွတ်ထွန်းဦးတို့တက်ရောက်ကြော်ဝါပြုခဲ့ကြတာဖြစ်ပါတယ်။ဒါအပြင်ရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဦးဖြူမင်းသိန်းနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်တွေကလည်းအာဆာနီနဲ့အခမ်းအနားကိုတက်ရောက်ကြော်ဝါပြုခဲ့ကြပါတယ်ရှင်။69နှစ်မြောက်အာဆာနီနဲ့အခမ်းအနားကိုမကွေးတိုင်းဒေသကြီးနှမောက်မြို့နယ်မှာရှိတဲ့ဘိုးချုပ်ကျေးရုပ်ပန်းချင်မှာအစိုးရတက်လက်ထပ်ပထမဦးဆုံးအကြိမ်အနေနဲ့စီကားတိုက်မြက်စွာကျင်းပပြုလုပ်ခဲ့ပါတယ်။ဒီကြောင်းရာပြေဆုံးကိုတော့ MCN သတင်းတော့ကေဆွန်တွေကပေးပို့ထားပါတယ်ရှင်။ဒီကနေ့မှကြာရောက်တဲ့69နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုမကွေးတိုင်းဒေသကြီးနမောင်းမြို့နယ်မှာရှိတဲ့ဘိုးချုပ်ကျေးရုပ်ပန်းဆန်မှာမနက်9နာရီမိနစ်20ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ပြည်ထောင်စုကြံ့ခိုင်ဖွံ့ဖြိုးရေးပါတီဝင်အချို့တက်ရောက်ခဲ့ကြပြီးဗိုလ်ချုပ်အောင်ဆန်းနဲ့တကွာကြားဆုံးခဲ့ကြတဲ့အာဇာနည်ခေါင်းဆောင်ကြီးတွေကိုကတော့ပြုခဲ့ကြပါတယ်။ကျွန်တော်တို့လူနန်းသားမကြီးပေါ့လေကျွန်တော်တို့ပက်ကြီးဝဲလေးရောလူငယ်လူရွယ်တဲ့ကျောင်းသားရောတက်ကြောက်ကြတယ်ကျွန်တော်တို့ဝမ်းသာပါ။အဓိကကတော့ကျွန်တော်တို့ဗိုလ်ချုပ်အောင်ဆန်းရဲ့စိတ်ဓာတ်အာဇာနည်ကောင်းကြီးရဲ့စိတ်ဓာတ်အဓိကဗိုလ်ချုပ်အောင်ဆန်းစိတ်ဓာတ်ပေါ့မဟုတ်တာမလုပ်ဘူးမှန်တာမပြောဘူးအဲ့စိတ်ဓာတ်နှစ်ခုကိုကျွန်တော်တို့ဒီခန်းသားမှာကျွန်တော်တို့ဒီလူငယ်ရဲ့စိတ်ဓာတ်မှာဝမ်းသာတယ်ဆိုကျွန်တော်တို့ဒီခန်းသားတော့ဒီနဲ့ခုတော်ကြူနပ်ပါဒါအပြင်အစိုးရအဖွဲ့ဝင်တွေတခြားလူမှုအဖွဲ့အစည်းတွေအပြင်ပြည်သူ2000နီးပါးလာရောက်ကာရဝပြုခဲ့ကြပါတယ်ကျွန်တော်တို့လာရောက်ဒီကာရဝပြုခွင့်ရတာကိုလည်းကျွန်တော်ကဝန်တော့ဝန်တာဖြစ်ပါနောက်လာမယ့်လာမယ့်ကြာကြည့်လိုက်မှလည်းဒီအာတန်ဒီခန်းလာမှလည်းပြည်သူကြီးကြီးခန်းခန်းဆိုကျွန်တော်ကတော့ဆွမ်းနေမှာပေါ့ကျွန်တော်တို့နေရာရှိနေအင်းအားနဲ့ဒီတော့ခန်းခန်းလာလေးကျွန်တော်တို့ဖလက်ပြုတယ်လာမယ့်နေ့တိုင်းမှလည်းတိမတော်ကိုကျိုးစားတော့မှဖြစ်ပါ1948ခုနှစ်ဇူလိုင်လ19ရက်နေ့မနက်10:38မိနစ်မှာရန်ကုန်မြို့အတွင်းဝင်ရုံးမှာဂလုံးဦးစောနဲ့အပေါင်းအပါလူတို့စုရဲ့လုံခြံပစ်ခတ်မှုကြောင့်ဗိုလ်ချုပ်အောင်ဆန်းအပါအဝင်အာဇာနည်ခေါင်းဆောင်5ဦးကြာဆုံးခဲ့ရတာပဲဖြစ်ပါတယ်ရှင်။အာဇာနည်နေ့မှာအတိတ်ကသင်ခန်းစာကိုယူပြီးတော့ဒီကနေ့နဲ့နောက်အနာဂတ်မှာနိုင်ငံအကျိုးအများအကျိုးဆောင်ရွက်ကြဖို့သူရဦးရှိမန်းကတိုက်တွန်းလိုက်ပါတယ်။ဒီကနေ့မှကြာရောက်တဲ့69နှစ်မြောက်အာဆာနီနဲ့အခမ်းအနားမှာလူမှုကွန်ရက် Facebook စာမျက်နှာပေါ်ကတစဉ်သူရဦးရှိမန်းကအဲ့ဒီလိုပြောကြားလိုက်တာပါနိုင်ငံကောင်းဖို့အတွက်အမျိုးသားစည်းလုံးညီညွတ်ဖို့ပြည်တွင်းငြိမ်းချမ်းရေးရရှိဖို့စိတ်ရောကိုယ်ပါပါဝင်လှုပ်ဆောင်ကြဖို့ကိုလည်းပြောဆိုထားပါတယ်ဒါ့အပြင်ဦးစီးဦးဆောင်ပြည်သူတွေကမန်ကန်တဲ့အမည်မန်ကန်တဲ့စကားနဲ့မန်တဲ့ကောင်းတဲ့အလုပ်တွေကိုစ조사အောက်ထုတ်ပြီးတော့ဆောင်ရွက်ကြဖို့ကိုလည်းတိုက်တွန်းပြောဆိုခဲ့ပါတယ်ရှင်69နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုမန္တလေးမြို့မန္တရာသီရိအင်္ဂစာကွင်းမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီကြောင်းရာပြေဆုံးတော့ MCN သတင်းတော့မင်းမင်းလက်ကရိုက်ကူးပေးပို့ထားပြီး MCN သတင်းတော့အောင်ကျော်မှုကတင်ဆက်ပေးထားပါတယ်ရှင်။ဒီနေ့မှကြောက်တဲ့69နှစ်မြောက်အာဇာနည်နေ့အခမ်းအနားကိုမန္တလေးမြို့မန္တလာသီရိအင်္ဂစာကွင်းမှာကျင်းပပြုလုပ်ခဲ့ပါတယ်။အာဇာနည်နေ့အခမ်းအနားကိုမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်နဲ့ကျောင်းသားကျောင်းသူတွေပြည်သူတွေကဗိုလ်ချုပ်အောင်ဆန်းနဲ့တကွကြာဆုံးခဲ့ကြတဲ့အာဇာနည်ခေါင်းဆောင်တွေကိုကာရဝပြုခဲ့ကြပါတယ်ဒါပြင်မန္တလေးမြို့မှာပြည်သူပန်းချန်တဲ့ဗိုလ်ချုပ်အောင်ဆန်းကျေးရုပ်ထားရှိဖို့ကိုလည်းမန္တလေးတိုင်းဝန်ကြီးချုပ်ကလှုံ့ဆော်နေတယ်လို့ပြောကြားလိုက်ပါတယ်ကျွန်တော်တို့ဘောပြောရရင်တော့ဒါအာဇာနည်ပိတ်မှာဆိုတော့တနေရာထဲမှာပဲရှိရမှာချတာဒီနေ့ကြောင်းတဲ့69နှစ်မြောက်အာဇာနည်နေ့အခမ်းအနားမှာတော့ကြာဆုံးခဲ့တဲ့အာဇာနည်ခေါင်းဆောင်တွေကိုမနက်10:38မိနစ်အချိန်မှာနိုင်ငံတော်ဝန်လုံးမှဝန်ထမ်းချင်းအထိမ်းအမှတ်အနေနဲ့အော်ဆွဲရတဲ့ကားတွေဟွန်းတန့်ရှိဆွဲတာတွေကိုပြုလုပ်ခဲ့ကြပြီးကြာဆုံးသွားတဲ့အာဇာနည်ခေါင်းဆောင်တွေကိုပြည်သူတွေကဂုဏ်ပြုခဲ့ကြပါတယ်ခင်ဗျာပြည်တော်အထူးစည်းဝါးရေးဆောင်မှာယင်းနှစ်မြုပ်နှံမှုအမေရိကန်ဒေါ်လာတန်း960ရှိနေပြီလို့မြန်မာဂျပန်ပြည်တော်ဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီကပြီးခဲ့တဲ့ဇွန်လ18ရက်နေ့ကထုတ်ပြန်ကြေညာလိုက်ပါတယ်။
အခုလက်ရှိသီရဝါဆက်မှုဆောင်မှပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှု83ခုလောက်ရှိနေပြီးတော့ NND အစိုးရအသစ်တက်လာပြီးရနောက်မှာရင်းနှီးမြှုပ်နှံဖို့စိတ်ဝင်စားမှုပုံမတိုးလာနေတာဖြစ်ပါတယ်။ရင်းနှီးမြှုပ်နှံမှုအများစုဟာအထည်ချုပ်ပလင်းစားလို့ရပစ္စည်းတွေအစားအစာတံမဏိဓာတ်မြေဩစာမော်တော်ယာဉ်အစိတ်ပိုင်းတွေလေယာဉ်သုံးပစ္စည်းတွေဆေးဝါးနဲ့ဆေးဝါးသုံးပစ္စည်းတွေကိုလောက်ကင်ချတာဖြစ်ပါတယ်။ဒီတော့အထူးစီးပွားရေးဆောင်ဟာမြန်မာနိုင်ငံမှာပထမဆုံးအနေနဲ့စတင်အကောင့်ထဲပေါ်တဲ့စီးပွားရေးဆောင်ဖြစ်ပြီးတဝယ်နဲ့ကြောက်ဖြူအထူးစီးပွားရေးဆောင်တွေကိုလည်းဖွင့်လှစ်ဖို့ရှိနေတာဖြစ်ပါတယ်ရှင်။မြောက်ကိုရီးယားနိုင်ငံကအရှိတ်အကံရိုးတန်းကိုဦးတည်ပြီးဇွန်လ19ရက်နေ့ကပဲ့ထိန်တက်ဒုံးကျည်3ဆင်းပြစ်လုခဲ့တဲ့အပေါ်တောင်ကိုရီးယားနဲ့ဂျပန်နိုင်ငံကပြစ်တင်ရှုတ်ချလိုက်ပါတယ်။ဂျပန်ကာကွယ်ရေးဝန်ကြီးကမြောက်ကိုရီးယားရဲ့အခုလိုတောင်းချီပြစ်လို့မှုအပေါ်ဖွင့်မလို့နိုင်သလိုမိမိနိုင်ငံအနေနဲ့လည်းဘလို့အခြေအနေအတွက်မဆိုပြင်ဆင်ထားဖို့လိုတယ်လို့ပြောလိုက်ပါတယ်။北朝鮮に自制を強く求めるとともに、တောင်ကိုရီးယားနိုင်ငံကလည်းဒါဟာသူတို့အမျိုးသားလုံခြုံရေးနဲ့ပြည်သူတွေကိုချိန်ချောက်တာဖြစ်ပြီးမထီမဲ့မြင်ရန်စနေခြင်းဖြစ်တယ်လို့ပြစ်တင်ရှုတ်ချခဲ့တာပါ။북한의이번미사일발사는우리국가안보와국민에게အဲ့ဒီတောင်းချီတွေကိုဒေတာဆန်တော်ချိန်မနက် 9:45 မိနစ်ခန့်ကမြောက်ကိုရီးယားနိုင်ငံရဲ့အနောက်ဘက်ဒေတာမှာလွတ်တင်ခဲ့တာဖြစ်ပြီးကီလိုမီတာ900ကနေ600ကြာရရှိခဲ့တယ်လို့တောင်ကိုရီးယားကပြောပါရယ်။အဲ့ဒီတောင်းချီလွတ်တင်မှုဟာတောင်ကိုရီးယားနဲ့အမေရိကန်ပြည်ထောင်စုတို့ပူးပေါင်းပြီးတက်လို့ခေါ်တဲ့ဒုံးခွင်းဒုံးစနစ်တက်ဆင်သွားမယ်လို့ကြေညာပြီးတဲ့နောက်ပိုင်းမှာပြုလုပ်ခဲ့တာဖြစ်ပါရယ်ရှင်။MCN သတင်းဌာနကနေညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့မှာဆိုလို့ရှိရင်လည်းတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ပါတယ်။ထုတ်လွှင့်ခဲ့တဲ့ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းအစီအစဉ်ကို www.mcntv.news နဲ့လူမှုကွန်ရက် Facebook စာမျက်နှာပေါ်မှာတော့ MCN TV News နာမည်နဲ့ရှာဖွေကြည့်ရှုနိုင်မှာဖြစ်ပါတယ်။MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံသတင်းအစီအစဉ်ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျမဖြူလောက်ပါရှင်။